တချို့တွေက visa free နိုင်ငံတွေရှိရပေါ့နော်ကျွန်တော်မြန်မာနိုင်ငံအတွက် visa free ပေးထားတယ်နိုင်ငံဝင်ခွင့်တောင်းခံစရာမလိုဘူးဒါတည်းရဲ့ passport ရှိရနဲ့နိုင်ငံကူးလက်မှတ်ရှိရနဲ့ဝင်လို့ရတယ်ဆိုရင်နိုင်ငံတွေလည်းကျွန်တော်အများကြီးပဲရှိပါတယ်အလုံးမင်္ဂလာပါဆိုင်မောင် personal blog ကနေကြိုဆိုပါကျွန်တော်နာမည်ဆိုင်မောင်ပါလေးမောင်မြောင်တယောက်ဖြစ်ပါတယ်ဟောဒီကနေ့ video လေးမှာဆိုရင်ကျွန်တော် visa နဲ့ passport ဘာကွာလဲဆိုတဲ့အကြောင်းအရာလေးနဲ့ပတ်သက်ပြီးပြောပြပြပါမယ်တချို့ကြီးကျွန်တော်ကို messenger မှာတော့လာမေးရဲ့ page messenger မှာလာမေးရဲ့ပေါ့နော်ဒါပေမဲ့ကျွန်တော်လည်းဟိုဒီမှာစာသင်နေရဲ့အင်္ဂလိပ်စာသင်နေရဲ့အပိုင်းလေးရှိရဖြစ်တဲ့အတွက်ပြန်မဖြစ်ဖြစ်တာအတွက်တောင်းပန်ပါတယ်ခင်ဗျာတော့ထုံးစံအတိုင်းဒီအကြောင်းအရာလေးမျိုးပြပြကြည့်မှာကျွန်တော်ရဲ့ facebook page ကို like လုပ်ထားပြီးကျွန်တော်ရဲ့ youtube channel ကို subscribe လုပ်ပေးထားဖို့ရအောင်ဆိုပါတယ်ခင်ဗျာအဲ့တော့ visa နဲ့ passport ဘာကွာလဲဆိုရင်တော့passport ကတော့ကျွန်တော်နိုင်ငံကူးလက်မှတ်ပေါ့နော်ဒါအကြမ်းများအပြစ်မှတ်မယ်ဆိုရင်နိုင်ငံကူးလက်မှတ် visa ကတော့နိုင်ငံဝင်ခွင့်အဲ့တော့ passport ကတော့ဘယ်ဒီမှာသွားလို့ရလဲဆိုရင်တော့ passport ရုံးနေရှိပါတယ်ကျွန်တော်မြို့တွေမှာအသီးသီးမှာ passport ရုံးနေရှိရပေါ့နော်နိုင်ငံကူးလက်မှတ်ရုံးနေရှိရအဲ့ဒီမှာကျွန်တော်သွားလို့ရပါတယ်ခင်ဗျာ passport တွေမှာနိုင်ငံပေါ်မှာမူတည်ပြီးတော့ကျွန်တော်အယောင်မတူဘူးပေါ့နော်တချို့တွေကအညိုရောင်ရှိရတချို့တွေကနီညိုရောင်ရှိရကျွန်တော်မြန်မာနိုင်ငံမှာဆိုရင်တော့ passport ကအနီရောင်ပေါ့နော်အဲ့တော့ကျွန်တော်အနီရောင် passport ဆိုကျွန်တော်မြန်မာနိုင်ငံရပဲပေါ့နော်အဲ့တော့ passport ကင်ထားရဆိုကျွန်တော်နိုင်ငံကူးလို့ရတယ်ကျွန်တော်နိုင်ငံနေဟိုဘက်နိုင်ငံကိုကူးဖို့ရတဲ့နိုင်ငံကူးလက်မှတ်ဆိုတဲ့ passport လိုတယ်တနိုင်ငံနဲ့တနိုင်ငံကူးဖို့ရတဲ့ passport လိုတယ်ပေါ့နော်အဲ့တော့ passport တွေမှာလဲကျွန်တော်မြန်မာနိုင်ငံထုတ်ပြီးရ passport တွေမှာလဲကျွန်တော်အများကြီးပဲရှိရပေါ့နော် passport တွေ PJ တော့ PJ ဆိုရင် passport job ပေါ့နော်လောက်တွေ passport တွေ PV တွေ passport visits ပေါ့နော်အလယ်ပတ်တွေPB တွေရှိရဲဒါ business အတွက်ပေါ့နော် PS တွေရှိရဲဒါ seaman တွေအတွက် PE တွေရှိရဲဒါ student တွေအတွက်ထုတ်ပြီးရ passport တွေကအမျိုးမျိုးရှိရပါတော့ PTA ရှိသေး PR ရှိသေး PDA ရှိသေး POA ရှိသေးအများကြီးပဲရှိရဲပေါ့နော်ဒါ passport ဒါကိုသွားမယ်ပုံစံကိုကအလဲပဲသွားမယ်ဆိုရင်ဒါ PV ပေါ့နော်အလုံးနဲ့သွားမယ်ဆိုရင် PJ ဒါပုံမှန်မူတည်ပြီးကျွန်တော်ကနိုင်ငံကူးလက်မှတ်တွေကအမျိုးအစားတွေကိုသွားပါပေါ့နော်နောက်တစ်ခုက visa ပေါ့နော် visa ဆိုတော့ကျွန်တော်ဘာလဲဆိုရင်နိုင်ငံဝင်ခွင့်ဟိုဘက်နိုင်ငံကိုဝင်ဖို့ရတဲ့ဒါဝင်ခွင့်ပေါ့နော်အဲ့တော့နိုင်ငံဝင်ခွင့်လို့ကျွန်တော်ပြောချင်တယ်အဲ့တော့အဲ့ဒီနိုင်ငံကိုဝင်ဖို့ရတဲ့ကျွန်တော်ဒီဘက်နိုင်ငံမှာရှိတဲ့တန်ယုံနေမှာဥပမာဆိုအမေရိကန်ကိုသွားမယ်ဆိုကျွန်တော်တို့ American တန်ယုံနေမှာကျွန်တော်ဝင်ခွင့်သွားတောင်းရတယ်ပေါ့နော်အဲ့တော့ visa ဖြေရလို့ပြောတယ်အဲ့တော့ visa ကြီးသွားဖြေရတယ် visa အောင်မှဟိုဘက်နိုင်ငံကဝင်ခွင့်ပေးရပေါ့နော်အဲ့တော့ visa မအောင်မနဲ့သွားရင်လေဟိုမှာလေစိတ်မှာပဲရက်နေရမှာပြီးရင်ဒီဘက်ပြန်လာရမှာ visa မှမရှိအောင်ဟိုဘက်ဝင်လို့မရအောင်နိုင်ငံထဲကိုဒီနိုင်ငံဝင်ခွင့်မရှိတဲ့အတွက်နိုင်ငံတွေဝင်လို့မရဘူးပေါ့နော်အဲ့တော့ဒါ visa ပါ visa တွေဆိုရင်တော့ကျွန်တော် American ကိုသွားမယ်ဆိုရင်မြန်မာနိုင်ငံမှာရှိတဲ့ American တန်ယုံနေအဲဒါမျိုးတွေမှာကျွန်တော်သွားဖြေရတယ်ပေါ့နော်တချို့တွေက visa free နိုင်ငံတွေရှိတယ်ပေါ့နော်ကျွန်တော်မြန်မာနိုင်ငံအတွက် visa free ပေးထားတယ်နိုင်ငံဝင်ခွင့်တောင်းခံစရာမလိုဘူးဒါတည်းရဲ့ passport ရှိရနဲ့နိုင်ငံကူးလက်မှတ်ရှိရနဲ့ဝင်လို့ရတယ်ဆိုရင်နိုင်ငံတွေလည်းကျွန်တော်အများကြီးပဲရှိပါတယ်နောက် video မှာကျွန်တော်ပြောပြပြပါမယ်အဲ့ဒီမှာကျွန်တော်ရတဲ့ရက်တော့ကြွားတာပေါ့ကျွန်တော်ဥပမာဆို Thailand ဆိုရင်ဒါ visa freeကျွန်တော် passport နိုင်ငံကူးလက်မှတ်ရှိရနဲ့ visa မလိုသွားလို့ရတယ်ဒါပေမဲ့ရက်တော့ကွာတော့ဗောနတချို့နိုင်ငံတွေကကျွန်တော်ရက်30ပေးထားတယ်တချို့နိုင်ငံ14ရက်တချို့နိုင်ငံတွေတပတ်ဒါမျိုးပေးထားတယ်ဗောနရက်တော့ကွာတယ်ဘယ်နေရာဖိနေလို့ရမယ်ဒါ14ရက်နေလို့ရတယ်တစ်လနေလို့ရတယ်ဒါမျိုးချက်တွေတော့ကွာပါတယ်အဲ့တော့ visa တွေမှာဆိုရင်လည်းကျွန်တော်က visa အမျိုးမျိုးရှိရဗောနကျွန်တော် student visa ရှိရကျောင်းသွားတက်ဖို့ရ student visa တွေရှိရ visit visa တွေရှိရအလဲပတ်ဖဲဆိုရ visit visa တွေရှိရ work visa တွေရှိရအလုပ်သွားလုပ်ဖို့ရပြီး business visa တွေရှိရပင် crew visa တွေရှိရဲ transit visa တွေရှိရဲ visa တွေကလည်းအများကြီးပဲရှိရပေါ့နော်အဲ့တော့အကြံပြုအဖြစ်မှတ်မယ်ဆိုရင်တော့ကျွန်တော် passport ကတနိုင်ငံနဲ့တနိုင်ငံကူးဖို့ရနိုင်ငံကူးလက်မှတ်ပါလူတိုင်းရှိရမယ်ပေါ့နော် visa ကတော့ကျွန်တော်နိုင်ငံဝင်ခွင့်ပါတချို့နိုင်ငံတွေကနိုင်ငံဝင်ခွင့်လိုတယ်တချို့နိုင်ငံတွေကမလိုနိုင်ငံဝင်ခွင့်မလိုတဲ့နိုင်ငံတွေကိုသွားမယ်ဆိုရင် passport ကင်ထားရတယ်တန်းသွားလို့ရတယ်နိုင်ငံဝင်ခွင့်လိုတယ်ဆိုရင်တော့ passport ရော visa ရောနှစ်မျိုးလို့လိုပါတယ်ခင်ဗျာဒီ video လေးကနေပြီးတော့ခီးသွားနေတဲ့သူတွေရောလေမော်မယ်လုပ်မဲ့သူတွေရောအများကြီးပဲ knowledge ရသွားလိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျာကျွန်တော်ရဲ့ video လေးကို like and share လုပ်ပေးပြီးတော့ဆုပါတယ်နောက် video မှာဆက်ပြီးတော့တွေ့ပါမယ် bye bye